Excel နဲ့ဇာတ်ဆွဲကြည့်အောင် Excel ဆိုတာတကယ်တော့ဇာတ်ဆွဲတဲ့ computer application တစ်ခုတော့မဟုတ်ဘူးသူကအဓိကအဖြစ်စီးရင်ကိုင်လုပ်ငန်းတွေမှာသုံးတယ်သိပ္ပံပညာသုတေသနလုပ်ငန်းတွေရဲ့အတွက်အချက်တွေမှာလည်းသုံးလို့ရတယ်လို့ engineer အတွက်ချက်လုပ်ငန်းတွေမှာလည်းအများကြီးသုံးပါတယ်ဒါပေမဲ့ဒီနေ့တော့အတွက်ချက်တွေအကြောင်းပြောမှာမဟုတ်ဘူးဇာတ်ဆွဲတာကိုပဲပြောမယ်အခုမြင်နေရတာက Excel ရဲ့ editor screen ဖြစ်တယ်ဒီပေါ်မှာပဲစီးရင်စရာတွေကိုရေးလို့ရတယ်စီးရင်စရာတွေရေးဖို့ဆိုတော့သူအကွက်ကလေးတွေအများကြီးနဲ့ပြထားတဲ့ screen ဖြစ်တယ်အဲ့ဒီကွက်ကလေးတွေကိုအဲ့ဒီကွက်ကလေးတွေအကြောင်းကိုလေ့လာကြည့်အောင်ခုဒီမှာဆိုရင် A B C D ဆိုပြီးတော့အခါလေးတွေရှိတယ် column တစ်ခုချင်းစီကိုအင်္ဂလိပ်အခါ A B C နဲ့ပေးထားတယ်ပထမ column A ဒုတိယ column B ဒါအတိုင်လိုက်တွေပေးထားတဲ့နာမည်ခုအတန်းလိုက်တွေကိုကြတော့နံပါတ်နဲ့ပေးထားတယ် row number 1 row number 2 row number 3အတန်းတွေကိုနံပါတ်နဲ့ပေးထားတယ်အဲ့တော့ဒီကွက်ချင်းစီကိုကြတော့လိပ်စာအနေနဲ့ column ရဲ့အခရာရဲ့ row ရဲ့ကဏ္ဍရဲ့အဲ့နှစ်ခုကိုတွဲပြီးတော့ခေါ်မယ်ခုဒီအကွက်ကိုထောက်လိုက်ရင် select လုပ်လိုက်မယ်ဆိုလို့ရှိရင် column number B နဲ့ row number 3ရဲ့ဆုံရမှာရှိတဲ့အတွက်ဒီနေရာမှာသူ့ရဲ့လိပ်စာကိုပြထားတယ် B3 တခြားတစ်ခုထောက်ကြည့်ရင် B9 ဒီနာတစ်ခုထောက်ကြည့်ရင် E4 E6 column E နဲ့ row 6နဲ့ဆုံတဲ့နေရာမှာရှိတယ်ခုဒီမှာဇာတ်ဆွဲတာကိုပြောမယ်ဇာတ်ဆွဲမယ်ဆိုတော့တကယ်တော့ဇာတ်ဆွဲတယ်ဆိုတာအတွက်ချက်တွေမပါတဲ့အတွက်စာစီစာရိုက်လုပ်ငန်းမှာသုံးတဲ့ Microsoft Word နဲ့လည်းရေးလို့ရတယ် Microsoft က products တွေအများကြီးထုတ်ထားတယ်အဲ့ဒီမှာ Word ရဲ့ Excel ရဲ့ PowerPoint ရဲ့အသုံးခုအသုံးရတယ်အခုပြောမှာက Excel Microsoft Word နဲ့လည်းရေးလို့ရတယ်ဒါပေမဲ့ဘာလို့ Excel နဲ့ရေးမလဲဆိုရင် Excel ကသူ့မှာအစကတည်းကအကွက်တွေအများကြီးပါပြီးသားဖြစ်တဲ့အတွက်ဇာတ်ဆွဲလို့ကောင်းတယ်ဇာတ်လို့ဆိုတော့ဥပမာအဖြစ်ဆိုရင်ကျောင်းအချိန်ဇာတ်ကိုပြောကြတာပေါ့ကျောင်းအချိန်ဇာတ်ဆိုတော့ဒီနေ့လာနေ့ကနေစပြီးတော့တောက်ကြနေအထိဒီနေ့လာဆိုရင် MONDAY Monday လို့စလုံးပေါင်းမှအောင်ပေါင်းလိုက်မယ်မအောင်ပေါင်းပြီးရင်ဒီမှာအဲ့အကွက်ကိုဆက်လက်လို့အောက်ကနေတခြားနေ့တွေကိုထပ်ပြီးတော့စာလုံးပေါင်းရိုက်စရာမလိုဘူးဒီတောက်မှာရှိတဲ့ဆက်လက်လုပ်လိုက်လို့ရှိရင်တောက်မှာအကွက်ကလေးမဲတုံးလေးပါလာမယ်အဲ့ဒီအတုံးလေးနာကို pointer ကိုကတ်သွားလိုက် pointer design ကအခုလိုမျိုး cross to ပုံစံမဟုတ်တော့ဘဲနဲ့ cross အသားကပါသွားပြီးတော့မဲဖြစ်သွားပြီဆိုရင်အဲ့ဒါဆိုရင်ဖိပြီးဆွဲချလာတယ် Monday ကိုပေါင်းလိုက်တာနဲ့ Tuesday Wednesday Thursday Friday ဒါတွေကိုသူကပေါင်းပြီးသားဖြစ်သွားတယ် Monday ကို M ကိုအသေးနဲ့ပေါင်းထားလို့ဒီမှာ January ကိုလည်းသူအသေးနဲ့ပေါင်းတယ်တကယ်လို့တကယ် M ကိုအကြီးနဲ့ပေါင်းကြည့်အောင်အမှုအကြီးနဲ့ပေါင်းပြီးတော့စောစောဆွဲနေပဲဆွဲချနိုင်မယ်ဆိုလို့ရှိရင်ဒါ January ကိုလည်းစာလုံးအကြီးနဲ့ပေါင်းပြီးတယ် Monday Tuesday တွေကိုခုလိုအခရာစာလုံးပေါင်းအပြည့်မပေါင်းမနဲ့အတူနဲ့သုံးလုံးနဲ့ပေါင်းမယ်ဆိုလို့ရှိရင် MON လို့သုံးကြတယ်ခု MON လို့ပြောရင်လည်းသူနားလေတယ်အဲဒီချက်မကထက်ဆွဲလို့ရှိရင် Saturday Sunday တွေပါထပ်ပြီးတော့အကုန်လုံးပေါ်လာမယ်ဒါပေမဲ့အချိန်စရာဆွဲမှာဖြစ်တဲ့အတွက်ဒါတွေကမလိုဘူးဆိုလို့ရှိရင်ဒီမလိုတဲ့အပိုင်းကိုဒီလို select လုပ်လိုက်တယ်ဆိုရင်ပထမဆုံးတစ်ခွက်ကအဖြူတိုင်းဖြစ်ပြီးတော့ကျန်တဲ့အခွက်တွေကိုတော့သူက Vigo ရ highlight လုပ်ထားတယ်အဲ့ select လုပ်ပြီးသားဥစ္စာကိုဖြတ်ချင်လို့ရှိရင် delete နှိပ်လိုက်ပြတ်တယ်အခုဒီ A နဲ့ B နဲ့ကမလိုတော့ဒီ C column ကနေပဲသုံးမယ်ဆိုစိတ်ကူးရင် A နဲ့ B ကို column လိုက်ကြည့်ရင်အပြည့် select လုပ်ပြီးတော့ဒီပေါ်မှာ right click ရိုက်ပြီးတော့
ဒီဟာကို delete columns လို့နှိမ့်လိုက်ရင် column တွေကုန်ပြောက်သွားမယ် column အသစ်ထပ်လိုချင်တယ်သူရှိမှဆိုရင်ဒီ A ပေါ်မှာ select လုပ်ထားပြီးတော့ right click ကနေ insert column လို့ပြောလိုက်ဒီစာရေးထားတဲ့ column ရဲ့ရှေ့မှာနောက်ထပ် column တစ်ခုထပ်ပေးတယ်စာရေးထားတဲ့ column ကစောစော A ဖြစ်ပြီးမြဲအခု B ဖြစ်သွားတယ်အခု row number 1ရဲ့အထက်မှာနောက်ထပ် row တစ်ခုထပ်လို့ခြင်းလဲဆိုရင်1ကို select လုပ်ဒီပုံမှာ right click ရ insert row လို့နှိပ်လိုက်ရင်အပေါ်မှာ row တစ်ခုထပ်ပေါ်လာဒီတော့ဒီမှာပေါ်လာတဲ့ row ကအချိန်တွေကိုရေးမယ်။ဘာဖြစ်မလဲ8နာရီကနေ9နာရီထိ9နာရီကနေ10နာရီထိ10နာရီကနေ17နာရီထိစသဖြင့်ဒီလိုရေးမယ်ဆိုပါစို့ဒါတွေအကုန်လုံးတန်းစီပြီးတော့မရိုက်တော့ဘူးရိုက်မယ်ဆိုလို့ရှိရင်လည်းဒီတိုင်းလိုက်ဒီပုံမှာတန်းစီပြီးရိုက်သွားရုံပဲအခုအစဉ်သင့်ရိုက်ပြီးသားရှိတဲ့ sheet 2ကိုတော့ကြည့်အောင်ဒီဟာလေးတွေကို sheet လို့ခေါ်မယ် sheet 1 sheet 2 sheet 3 sheet ကအသစ်တွေထပ်ပြီးတော့လိုချင်တဲ့လောက်ထပ်ဖြည့်လို့ရတယ်လိုချင်တဲ့ sheet တွေကို sheet လိုက်ကြည့် delete လုပ်လို့ရတယ် sheet ဆိုတာတော့စာရွက်သဘောမျိုးပါပဲခု sheet 1မှာကစောစောပြခဲ့တဲ့ဟာလေးရှိတယ် sheet 2မှာကအသစ်ရေးပြီးသားချိန်စရာတစ်ခုရှိနေတယ်ခု7နာရီကနေ9နာရီထိမာစာတင်မယ်9နာရီနဲ့10နာရီထိအင်္ဂလိပ်စာတင်မယ်10နာရီနဲ့17နာရီထိသင်ချတင်မယ်7ကနေ7နှစ်ထိ lunch time ထားမယ်နေ့လည်စာစားမယ်ပေါ့နော်7ကနေ73ထိကွန်ပျူတာတင်မယ်စသဖြင့်ဒီလိုမျိုးချိန်စရာတစ်ခုဆွဲတယ်ဆိုပါစို့ Monday Tuesday Wednesday ဒီလိုအချိန်စရာတစ်ခုဆွဲပြီးသွားပြီဆိုရင်အခုဒီမှာ7နဲ့7ကြာတာတစ်လျှောက်လုံး9ရက်စာလုံး lunch time ဖြစ်မယ်ဆိုရင်ဒီဟာကို lunch ကို copy ဒီမှာထပ်ပြီးတော့ control C ပြီးတော့ control V control V control V ဆိုပြီးရိုက်သွားရင်ထပ်ပြီးတော့ရေးစရာမလိုပဲနဲ့အားလုံးပြီးသွားမယ်တကယ်တော့အဲ့လိုမရေးချင်ဘူးအဲ့လိုမရေးချင်ပဲနဲ့ဒီဟာတွေကိုအတန်းလိုက်ကြည့်တကွက်ထဲlunch time လို့ကြီးကြီးရေးချင်တယ်ဆိုရင်ဒါကိုအားလုံးကို select လုပ်လိုက်မယ်ဘောသုံးကွက်ကဖြူနေမယ်ဒါပေမဲ့သူ select လုပ်တဲ့ထဲမှာပါတယ်ဒီအောက်ကဟာတွေကမိခိုးရ highlight ဖြစ်နေမယ်အဲ့ဒါပြီးတော့ဟောဒီခလုတ်ကလေးရှိပါတယ် match cells ဆိုတာအဲ့ cells ဒီအကုန်လုံးကို cell တစ်ကွက်ထဲဖြစ်ပေါင်းလိုက်တာပဲဒီမှာဆိုရင်ဒါ lunch time ဒါအကုန်လုံးကဒါဖြစ်သွားပြီဒီဟာကတစ်ကွက်ချင်းစီမှာကြည့်ကောင်းအောင် format လုပ်တာတွေရှိတယ်စာလုံးကိုအစောင်းရေးတာတွေရှိတယ်စာလုံးကိုကြည့်အောင်လုပ်တာတွေရှိတယ်ဒါတွေကိုနောက်မှပဲပြောမယ်အခုဒီချိန်မှာမပြောသေးဘူးအခုဒီချိန်စရာပြီးသွားပြီဆိုရင်ဒီချိန်စရာကို print ထုတ်မယ်ဆိုပါစို့ print ထုတ်မယ်ဆိုတော့ page layout ကိုတော့ကြည့်လိုက် page layout က page setup ကိုတော့ကြည့်လိုက်တို့ဒီလိုပြထားမယ်အဲ့တော့အဓိပ္ပာယ်ကသူ့မှာဇယားလို့ဆိုပြီးမြင်ချောင်းမပါသေးဘူးဖြစ်နေတယ်အဲ့တော့အိတ်ဇဲကဒီတိုင်းအမြင်မှာသာမြင်ချောင်းနေပြထားတာတကယ်တမ်းတော့အိတ်ဇဲမှာမြင်ချောင်းနေမရှိဘူးအဲ့တော့အိတ်ဇဲမှာမြင်ချောင်းနေရှိလာအောင်မြင်ချောင်းနေနဲ့ print ထုတ်လို့ရအောင်ဘယ်လိုလုပ်လဲဆိုရင်မြင်ချောင်းနေလိုချင်တဲ့နေရာကိုအခုဒီလိုမျိုး select လုပ်လိုက် select လုပ်ပြီးရင် home ကိုပြန်သွား borders ကိုပြထားတဲ့အကွက်ထဲကမှာဒီဟာလေးကိုနှိပ်လိုက်မယ်ဆိုရင်သူကမျိုး design ပုံစံမျိုးရှိမယ်ဒါဆိုလို့ရှိရင်လုံးဝဘေး table ကြီးတစ်ခုလုံးရဲ့ဘေးဟာတွေကိုပဲမြင်သားထားတာဖြစ်တယ်ဒါဆိုလို့ရှိရင် table ကြီးတစ်ခုလုံးရဲ့အောက်ပိုင်းလေးကိုပဲနှစ်ကြောင်းတာပေးထားတယ်အဲ့လိုမျိုးပေါ့ကိုကြိုက်တဲ့ design ယူလို့ရတယ်အယူရှင်းဆုံးကတော့အကွက်တိုင်းကိုမြင်ချလိုက်တာဒါအကောင်းဆုံးပဲဆိုတော့အခုဆိုရင်မြင်းနေထည့်ပြီးသွားပြီ
ညီကြောင်းတွေထည့်ပြီးသွားပြီဆိုရင် page layout ထဲကနေ page setup ကိုတော့ပြန်ကြည့်ဒါဆိုရင်ဒီဘက်တစ်ခုရတာဒီနေ့တော့ဒီလောက်ပါပဲ